တကယ်ကြီးနေအားလုံးစုပြီးတော့လောက်ကြတဲ့ပွဲပါတိုက်တာ to be or not to be ဆိုအဲ့ဒီအဓိပ္ပာယ်ကိုလည်းသဘောကျတယ်နောက်တခါပုဂ္ဂမကြီးစီရီစုပြီးပြတဲ့ပွဲဆိုတော့စိတ်ဝင်စားလို့ပြင်ပြတာပါဒီပွဲမှာဆိုရင်ကျွန်တော်6 9ပါပါတယ်အဲ့ဒီပြည်သူမှရှိနေတဲ့ဒုက္ခသည်တွေရဲ့ပုံထောင်ပြင်ကနေပြီးတော့သူ့သားပြန်လာမှာကိုတွတ်လာမှာကိုစောင့်နေတဲ့အမေရဲ့ပုံမျော်လင့်ချက်နဲ့ပေါ့လေအဲ့ဒီလိုပြောပါပဲဒီထဲမှာရှိနေတဲ့လက်ရှိဖြစ်နေတဲ့အခြေအနေတွေကိုဒီကြည့်တော့ကျွန်တော်ခံစားပြီးတော့ရေးနေဦးမှာပါပဲဒါဆိုတော့ဒီထဲမှာရှိတဲ့လူတွေရဲ့လိုအပ်ချက်တွေကပြည့်ဝဖို့ဆိုတာအများကြီးလိုအပ်ပါသေးတယ်ဒီပကြီးကတော့မမဘာပြောချင်တာလဲဆိုတော့အမတို့တွေကအမြဲတမ်းငင်းငင်းဆိုပြီးပြောနေကြတယ်နော်ဒါပေမဲ့တကယ်ပဲငင်းရေးဆိုတာဟာရှိရှိပြီးတော့လုံနေတာလားတကယ်ငင်းငင်းဆိုပြီးတော့ပြောလုံနေတဲ့ဟာတွေကတော့အကျိုးစရာမှုရှိတယ်ဆိုတော့အဓိကပြောချင်တာငင်းငင်းမင်းတို့ပြောတယ်တကယ်ပဲငင်းငင်းကိုပြောချင်တာလားဒါမှမဟုတ်ရင်မတို့ရတဲ့ငင်းငင်းဆိုတာကိုဒီလိုမျိုးငင်းငင်းရေးလားဆိုတာကိုပြောချင်လို့ပေါ့နော်နောက်တစ်ခုကဒီဟာကိုမက to be not to be ဆိုလိုပဲဒီပြပွဲရဲ့အကောင်းဆုံးကိုပဲမှနာမည်ပေးလိုက်တယ်ဘာဖြစ်လို့လဲဆိုတော့လူတချို့မှရှိကောင်းရှိနိုင်နေပေါ့နော်ဟိုဘက်မှာလားဒီဘက်မှာလားဒီဟာလောက်ရမှာလားဟိုဟာလောက်ရမှာလားဒီဟာကိုလုတ်တင်တာလားဟိုဟာလုတ်တင်တာလားဆိုရဲဟာမျိုးတွေဝိဝါဒကွဲပြားနေမယ်ဒါမှမဟုတ်ဝေကွဲမရပေါ့နော်ဖြစ်နေမယ်ဆိုရင်ဖြစ်နေတဲ့အကြောင်းအရာလေးပေါ့အဲ့ဒါလေးကိုပဲတင်ပြရုံသက်သက်ပါပဲကျွန်တော်ရဲ့အမှုပညာကိုလည်းပြချင်တာလည်းပါတယ်ကျွန်တော်လက်ရှိဘဝမှာဖြစ်နေတဲ့ဖြစ်ပျက်တွေကိုရေးဆွဲချင်တာလည်းပါပါတယ်ပြီးတော့နိုင်ငံရေးအကျဉ်းသားတွေမလွတ်သေးတာကိုလည်းကျွန်တော်အနေနဲ့စိတ်ထဲမှာရမ်းကိုခံစားရတယ်ဒါကြောင့်မလို့ကျွန်တော်သူတို့လွတ်မြောက်စေချင်တဲ့စိတ်ဓာတ်လည်းပါလို့ကျွန်တော်ဝင်ပြီးတော့ရေးဆွဲပြတာဖြစ်ပါတယ်ဒီပြပွဲကိုပေါင်ခင်းရတဲ့အတွက်တော့ကျွန်တော်အရန်ကိုအားရကျေနပ်မှုရှိပါတယ်။ဘာလို့လဲကျွန်တော်တို့အနေနဲ့လည်းဒီ9ယောက်ကစိတ်တူကိုတူကျွန်တော်တို့ရည်ရွယ်ချက်အနည်းဆက်ဆုံးတူတဲ့လူတွေပြတယ်အတွက်ကျွန်တော်အရန်ကိုအားရကျေနပ်မှုရှိပါတယ်။ဒီပုံစံလဲဒါ Saffron Revolution လိုက်ဗမာပြည်ဖြစ်ခဲ့တဲ့2007 Revolution RS Spain တစ်ခုပါတယ်ကျွန်တော် Sudan တစ်ခုပါတယ်ဗမာ issue တစ်ခုပါတယ်ကျွန်တော်တို့က like ညွှန်ပညာသမားတက်တက်ပါတင်မလားဟို politician မဟုတ်တဲ့ခါကျတော့သူတို့ရဲ့ဒီဟာတွေကိုကျွန်တော်သိမလိုက်နိုင်ဘူးပေါ့နော်ဒါကြောင့်ဟိုကောင်းရင်သာဝမ်းသာတဲ့အနေအထားမျိုးပေါ့နော်အခုလိုသတင်းကောင်းတွေရှိတယ်ခဲမှာပြောင်းလဲတာလည်းကောင်းလာတယ်မြင်ရတာဝမ်းသာတာတော့ရှိတယ်ပေါ့နော်